မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ sharing လုပ်ချင်တာကတော့ multi skill in your factory ကျွန်တော်တို့စက်ရုံအလုပ်ရုံတွေမှာလုပ်သားတွေရဲ့ချွန်းကျင်မှု skill ကိုအသုံးချပြီးတော့ productivity လုပ်ရပါတယ်သူတစ်ပြင်ကျွန်တော်နိုင်ငံမှာများသောအားဖြင့် manually လက်နဲ့လုပ်တဲ့စက်ရုံတွေအများကြီးရှိပါတယ် Industry 4.0 လို့ခေါ်တဲ့ robotic system တွေ computerized system တွေအများကြီးမသုံးနိုင်သေးပါဘူးအဲသုံးနေတဲ့စက်ရုံတွေလည်းသုံးနေပါပြီဟိုဒီနေရာမှာကျွန်တော်ပြောချင်တာကတော့ကျွန်တော်တို့စက်ရုံလုပ်သားတွေရဲ့ကျွမ်းကျင်မှုအခြေအနေတွေเนาะတစ်ခုတည်းလုပ်တတ်တာနောက်ထပ်တစ်ခုပိုခိုင်းလို့မရတာသူတို့ကိုယ်တိုင်ကိုပိုမလုပ်တတ်တာဒီပြဿနာတွေရှိပါတယ်အဲ့ဒါတွေကဘာကြောင့်လဲအဲ့ဒီပြဿနာကြောင့်ဘာတွေအခုတက်နေလဲဆိုတော့ကျွန်တော်ရှင်းပြချင်ပါတယ်အခုလိုကျွန်တော်ဒီကိုဗစ်ကာလเนาะပန်ဒမစ်ကာလမှာလုပ်သားတွေကတနေရတနေရမတော်ရမလာရဟာဟိုတလဲစီလုပ်ရခါမှာအလုပ်သမားရှားပါမှုရုတ်တရက်ကြီးဖြစ်လာပါတယ်ဒီအချိန်မှာပဲထိတွေ့ကူးစက်မှုတွေရှိတဲ့ဝန်ထမ်းတွေကြောင့်ကျွန်တော်တို့တွေကလုပ်သားတွေကရှော့ရှော့ဖြစ်လာရပါတယ်အဲ့အချိန်မှာထုတ်ကုန်လိုအပ်ချက်ကလည်းချိုးစက်ရုံတွေလိုအပ်လာပါတယ်ဘယ်လိုမျိုးလဲဆိုစားတောက်ကုန်စက်ရုံတွေစေဝါစက်ရုံတွေဟလာဒီကိုဗစ်လိုမျိုးကာကွယ်ရေးပစ္စည်းထုတ်တဲ့စက်ရုံဆိုရင်ပို့ပြီးတော့များလာပါတယ်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့လုပ်သားတွေရဲ့နည်းနည်းနဲ့ကျယ်ကျယ်လှုပ်လာရင်းနဲ့ပြဿနာတွေပေါ်လာပါတယ်เนาะဒီအချိန်တွေမှာမဟုတ်တော့ညာလဲပဲကျွန်တော်တို့ပုံမှန်စက်ရုံလေပတ်နေတဲ့အချိန်တွေမှာဆိုရင် session တစ်စက်ရှင်နဲ့တစ်စက်ရှင် process ရှိတယ် process ဒီဘက် session ကလူကဟိုဘက် session ကအလုပ်ကိုမလုပ်တော့ဘူးဟိုဘက် session ကအလုပ်ကိုဒီဘက် session ကဟိုနောက် session ကမလုပ်တော့ဘူး fix လုပ်ထားတယ် partition တွေကာထားတယ်တတိုင်းတွေကာထားတယ် task စီးထားတယ်အဲ့တော့လုပ်သားတွေရဲ့ကျွမ်းကျင်မှုတွေကတနေရာတည်းပဲတစ်မျိုးတည်းပဲတက်တယ်နော်ဒါလေးကိုကျွန်တော်အနေငယ်အချိန်နဲ့ငယ်အတော်တွင်မှာအနေငယ်ရှင်းပြခြင်းပါတယ်နော်ဟုတ်ကဲ့ပါအဲ့တော့နောက်တစ်ခုကစက်ရုံတွင် multi skill ဆိုတာဘာတွေဖြစ်မလဲ personal multi skill ပုဂ္ဂိုလ်ရေးအစုံလင်ကျွမ်းကျင်မှုနောက်တစ်ခုကတော့ team group ဖွဲ့စည်းလိုက်နော် multi skill ဒါအချမ်းပြင်းဒီနှစ်ခုလေးကိုကျွန်တော်ပြောချင်ပါတယ် personal multi skill ဆိုတော့တယောက်ချင်းကျွမ်းကျင်မှုတယောက်တည်းကို3 4မျိုးတတ်တာဥပမာ maintenance department မှာဆိုလို့ရှိရင်ဒါစက်တီပြင်နေ mechanical နဲ့ electrical ဆိုပြီးတော့ကျန်ပြင်းနှစ်ခုရှိရပေါ့ဗျာအဲဒီမှာ electrical သမားကစက်ပြင်းရမယ့်အခါကျရင်ငါနဲ့မဆိုင်ဘူးငါမလုပ်တတ်ဘူးငါပါစရာမလိုဘူး mechanical သမားကလည်း electrical သမားလုပ်နေရင်ငါပါစရာမလိုဘူးဒါ electrical လုပ်ရမယ်လို့ဒါမျိုးကြီးဖြစ်တတ်ပါတယ်တွေ့လဲတွေ့နေရပါတယ်အဲ့ဒီလိုမျိုး partition ဒီပိုင်းပိုင်းလိုက်ပြီး electrical mechanical ဆိုပြီး partition ပိုင်းလိုက်ပြီးဆိုတော့လေလူချင်းမဆက်ရုံမှာဒီလောက်ကန်ရတာတယောက်ရဲ့ပြဿနာတယောက်ကဝင်မပါတော့ဘောเนาะအဲဥပမာနောက်တစ်ခုက production နဲ့ maintenance ဆက်ပြက်ပြီး breakdown ဖြစ်ပြီးဆိုလို့ရှိရင်ဒါဆက်ကျန် operator တွေစံလုပ်သားတွေဒီပြင်အလုပ်တွေထားလုပ်တယ်ဒီပြင်အလုပ်တွေကို supervisor ခိုင်းလိုက်တယ်ဒါမှမဟုတ်ဆက်ပြက်သွားပြီး supervisor ဘာမှမပြောဘူးတနေရာကိုရှောင်သွားတယ်ဒီဖြစ်ပြတဲ့ဆက်ပေါ်မှာ one one လုံဆောင်ကင်ပေးဖို့တာဝန်ရှိမှန်းပညာရွာကောင်းမှန်းမသိပါဘူးဒီလိုအခြေအနေကိုကျွန်တော် production supervisor နော် engineer စေရုံမှုတွေရနေပြီးတော့သင်ကြားပြသဖို့လိုပါတယ်ပုဂ္ဂိုလ်ရေးရာ personal personal เนาะကျွမ်းကျင်မှုတွေလို့တို့ကျွန်တော် grouping လိုက်ကျွမ်းကျင်မှုတွေလိုပါတယ်အဲ့လိုမျိုးကျွမ်းကျင်မှုရှိလာဖို့အတွက်ကျွန်တော်တို့ဘာလို့လဲဆိုရင် number 1က training သင်ပေးရမယ်ဥမာယုံအဖွဲ့တစ်ဖွဲ့မှာเนาะယုံလုပ်ငန်းပေါ်မှာယုံစီးရီးတယောက်
ရုံးစီးမှတယောက်ရောက်လာပြီဆိုရင်ရုံးပေါ်မှာကွန်ပျူတာရှိတယ်ပရင်တာရှိတယ်အင်တာနက်ရှိတယ်အာနောက်တစ်ခုကကျွန်တော်တို့ရုံးပေါ်မှာထားတဲ့ဗီဒီယိုတွေကက်ဘိနက်တွေရှိတယ်အဲ့တော့သူကဒီ awareness department လိုက်ရုံးပေါ်မှာကိုယ့်ရဲ့ရုံးခန်းလေးထဲမှာအာ staff A staff B staff C ပေါ့ဗျာဝန်ထမ်းတွေရှိတယ်တော့ staff A လုပ်တဲ့အလုပ်က staff B ကလုံးလုံးမသိဘူးเนาะ department တစ်ခုတယ်လုံးလုံးမသိဘူးလုပ်တယ်ဟာသူလုပ်တာကျွန်တော်လုပ်တာမဟုတ်ဘူးသူမလုပ်တာမဟုတ်ဘူးကျွန်တော်မသိဘူးဒီလိုပဲလူလေကိုပြောလိုက်တယ်အဲ့ဒီလူတွေအလိုမျိုးမရှိအောင် cross trainee လို့ခေါ်တယ် trainee လေးပြေးဖို့လိုတယ်မောင် A က B ကိုသင်ပြီး B က A ကိုပြန်သင်ပြီးတံမျိုးတွေလိုတယ်တကယ်တော့မခက်ဘူးတော်တော်ကိုမခက်တာတော်တော်ကိုလွယ်တဲ့ကိစ္စပြီးရင်ဘယ်မှာထားလဲမသိဘူးအဲ့ဒါသူကင်နာသူရဲ့အလုပ်သူလုပ်နေတဲ့အလုပ်အဲ့ဒါရောပြွန်းရှုပ်ထွေးမှုလည်းမရှိရအောင်နားလည်မှုလည်းမလွဲရအောင်သင်ပေးပြသဖို့လိုတယ်ဘာကြကြဒါငါရဲ့လုပ်ပိုင်ခွင့်မင်းနဲ့မဆိုင်ဘူးမင်းရဲ့လုပ်ပိုင်ခွင့်ငါနဲ့မဆိုင်ဘူးမင်းလုပ်ရမှာလीဆိုတဲ့ဟာမျိုးမရှိရလေအောင်အဲ့တော့ဒီ departmental တစ်ခုလုံးရဲ့ job function တွေကိုအကုန်ပြည့်စုံရေးထားဖို့လိုတယ်အကုန်ပြည့်စုံရေးထားပြီးတော့တော်တော်များများသိလာအောင်လုပ်တတ်လာအောင် cross training တွေပေးပြီးတော့တော့အဲ့တော့တယောက်နဲ့တယောက် SOP လို့ခေါ်တဲ့ Standard Operation Procedure ကိုနားလည်လာရင်ပိုလွယ်လာလိမ့်မယ်ဒီနေရာမှားနေပြီဒီနေရာဒါထပ်ဖြည့်လိုက်ရင်ပိုကောင်းတယ်ဒီ step ကဘယ်နေသွားမှာဒီဟာကိုမင်း bypass လုပ်ချင်တယ်ကြော်ချင်တယ်ဆိုရင်ဘယ်သူရှိရ authority ယူရမလဲအဲဒါမျိုးလေးတွေသိအောင်လုပ်အောင်အဲ့ဒါကိုစာတွေ့ကြကြရအောင်ရေးချနိုင်အကောင်ဆုံးပဲရေးလဲရေးချနော်ရေးလဲရေးချကျွန်တော်လုပ်ငန်းစဉ်တစ်ခုမှာဥပမာ inventory management ပေါ့ inventory session တွေဆိုကုန်ချမ်းနေပြီကုန်ကျောဖြစ်တဲ့အထိ step by step သွားတယ်အဲ့ဒီမှာ store department warehouse department မှာလုပ်တဲ့လူတွေကဒီ SOP process တစ်ခုလုံးကိုသူသိရပြီးတော့သုံးတဲ့ document တွေအကုန်လုံးသိရပြီးတော့အဲ့ဒီရုံးမှာရှိတဲ့ပစ္စည်းတွေ facility တွေเนาะ printer computer အကုန်သုံးတာเนาะအကုန်သုံးတာအဲ့တော့အဲ့လိုမျိုးဖြစ်တဲ့အခါကျတော့လူကြီးမင်းတို့ပြောစရာဖြစ်တယ်ရှုပ်ထွေးမကုန်ဘူးလားသူ့လို့ငါလို့ငါလို့သူ့လို့ငါလို့သူ့လို့သူ့လို့ကိုလို့လုပ်ဖို့ပြောတာမဟုတ်ဘူးလုပ်တတ်ဖို့ပြောတာတယောက်ယောက်ရုတ်တရက်ထွက်သွားတာပဲဖြစ်ဖြစ်တချမ်းစီအခုလို့ကိုဗစ်ကာလလိုမျိုးတချမ်းစီ AB sign တစ်နှစ်တရက်ချာနှစ်ပတ်ချာလုပ်ရတာပဲဖြစ်ဖြစ်ဘယ်လိုလုပ်မလဲဒီလိုချင်းနေမှာမတိုင်ဘယ်လိုလုပ်ကြအောင်အဲ့မာတီတက်စ်ကလုပ်ထားရမယ်နော်အားကြောင့်မလို့ချိုးရုံးနေမှာဆိုလို့ရှိရင် very smart case တစ်ခုကိုအကုန်လုံးသိတယ် SOV functionality ကိုရေးရတယ်ပြီးရင် training ပေးရတယ်အားကြောင့်မလို့ training list training schedule ဆိုပြီးပေးရဥပမာဒီရုံး staff သူကအငယ်တန်းစရေးပဲအရင်စရေးပြီမဲ့သူကတင်တန်းဆရာဖြစ်ခွင့်ရှိတယ်တင်ရမယ်သူကဘသူ့ကိုတင်ပေးရမယ်။ဥမာသူတက်ကြောင်းသူလုံးတက်ကြောင်းကိုသူပြောချင်နေတာ။နော်။အဲ့လိုမန်နေဂျာလိုမျိုးကျွန်တော်တို့ဒါအရာရှိကြီးကြီးပိုင်းကဒါသူပြောနေတဲ့အချိန်မှာဝန်ထိုင်ပေးလိုက်မယ်ဆိုရင်သူပို့ပြီးတော့အောင်အားရှိသွားမယ်။သူတက်ကြောင်းကိုလူကြီးသိသွားပြီ။အဲဒီလိုကဏ္ဍလေးတွေဖန်တီးဖို့လိုပါရဲ့။အော် sharing sharing တော်တော်ဆိုးပါတယ်။တယောက်သိတာတယောက်သိตัดตาเตียวนอกเตียวกูตัดตัวมาตลอดกูซูเลยลงงานกวยมาတွေ့ရတယ်ဒီလားမျိုးကိစ္စမျိုးမရှိအောင်ကျွန်တော်တို့ဖန်တီးယူပါတယ်ပြီးဆွေးနွေးတယ်အပြုတပြောသဘောဆွေးနွေးဖို့လိုတယ်အပြုတပြောเนาะအဲ project plan တစ်ခု case တစ်ခု discussion လုပ်တာဆွေးနွေးတဲ့အခါမှာတိုင်းနဲ့ပေတယ် measure လုပ်ဖို့ကခုနပြောတဲ့
SOP Standard Operation Procedure ကျွန်တော်သုံးနေကြစကားတိုင်းပြောရင်ကုန်လူစက်စနစ်ဘာပစ္စည်းလဲဘာကုန်ပစ္စည်းလဲဘယ်သူလုပ်มาလဲဘယ်သူတီးပြုတ်มาလဲဘယ်သူပြီးတော့ဘယ်သူလဲစက်ပစ္စည်းอ่ะဘာသုံးมาလဲကွန်ပျူတာသုံးมาလားပရင်တာသုံးมาလဲကားသုံးมาလားဖော့ကလစ်သုံးมาလားဒရီမရှင်းသုံးมาလားစနစ်တစ်ခုတည်ဆောက်တယ်ဒီစနစ်ကို RAM ဘူးလုပ်တယ် SOP နဲ့လုပ်တယ်ဒီစနစ်တိုင်းလုပ်တယ်เนาะဒါတွေကို manage လို့ခေါ်တယ်ဒါ file and method sys and method ကနေလာတာဖြစ်ပါတယ်ဆွေးနွေးရပါမယ်ဆိုတော့နောက်တစ်ခုက reporting လို့ပြောလိုက်ရင်သတင်းပေးဖို့တယ်လို့ပြောရင်အကုန်လုံးကနားလည်ထားတာကအောက်ကနေအပေါ်သတင်းပို့တာကိုလည်းနားလည်အပေါ်ကလူကြီးကလည်းအောက်ကလူတွေကို report လုပ်ဖို့လိုတယ်နော်အဲလေသံတော့ဘယ်သူမလဲလူကြီးကအောက်ကိုပြောတဲ့လေသံနဲ့အောက်ကအပေါ်ကိုပို့တဲ့ reporting လေသံကတော့ဘယ်သူလဲအဲအီးမေးလ်ရေးပြီးဆိုလို့ရှိရင်လည်းအီးမေးလ်မှာဒါရိုးသေးရေးရတယ်လူကြီးကဒီဟာမောင်မတူရေးငါကတော့ဘယ်ရဘယ်ရဘယ်ရတော့ငါလုတ်ပြီးသွားပြီ now step ကတော့ now အဆင့်ရတော့ဘာဒီလိုလိုက်မယ်ဘာဒီလိုတော့80ရာခိုင်နှုန်းတော့ပြီးသွားပြီ20ရာခိုင်နှုန်းတော့ကျန်သေးတယ်အဲ့အတွက်တော့ငါတို့ဘာလို့မယ်မင်းစိတ်ကူးတာဘယ်လိုရှိလဲမင်းစဉ်းစားရတာဘာရှိလဲမင်းလုပ်ဖို့ဘာရှိလဲအဲဒါလူကြီးကအောက်ကလူ report လုပ်တာပို့ရတယ် report လုပ်ရပါတယ်နော်ငါဘယ်နေ့ပြန်ရောက်ပါမယ်အဲလေစိတ်ငါလေစိတ်ကိုရောက်နေပါပြီတန်းပြီးတော့အဲ့သူ report လုပ်မှာသူလေစိတ်ကနေဒီရန်ကုန်လေစိတ်ရောက်တဲ့အခါမှာ driver ကလာကြိုးမှာပေါ့သူ report မလုပ်ရင်သူ့ကိုဘယ်လိုလာကြိုးမလဲဒီနေ့တိုင်းမှာပဲကိုသွားမဲ့ tram ကိုသွားမဲ့လမ်းကြောင်းတစ်ခုမှာလူကြီးကလည်းအောက်ကသူ report လုပ်ရပါတယ်နော်အဲ့တော့ report ဆိုတာအရန်ကိုအရေးကြီးပါတယ်ကျွန်တော်တို့လုပ်ငန်းခွင်မှာဒါ email မရေးတတ်တဲ့ manager တွေနော်ကွန်ပျူတာလည်းရှိ email address လည်းရှိ department တစ်ခုနဲ့တစ်ခုပြင်ပပုဂ္ဂိုလ်တွေနဲ့ဒါ email ရေးဖို့မရေးတတ်တဲ့လူတွေအများကြီးရှိပါတယ်ပြဿနာပါຢາລູຕໍ່ຕໍ່ជីជីໃຫ້ມາတွေ့ຢ່າງຕໍ່ຕໍ່ວັນແນ່ສຽງກ້າວມາເນາະປີတော့ຄອມພິວເຕີໂອດາຈင်ຈင်ແລແລຕົ້ງແດບຜູ້ມາເລຈິນຜູ້เนาะມາກາຍແດບຜູ້ສແກມມາພັດແດບຜູ້ອີເມມາໂພແດບຜູ້ປຣິນມາທົ່ວແດບຜູ້เนาะປີတော့ສາຍີ້ແດດໍຄູເມັນນີ້ຟໍເມຈາຈາມາຕົ້ງແດບຜູ້ດາລູជីດີအဲ့ဒါဖြစ်လို့မရဘူးအဲ့ဒီလိုမျိုးမဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ဒီဘက်မှာကျွန်တော်အနေနဲ့ရေးထားပါတယ်နော် trainee ဆိုရင်လည်း trainee တည်တည်ချာချာလုပ်ရလား trainee တကယ်ပဲမျှဝေသလားသူက trainee လုပ်တယ်ဆိုတော့ဘယ်သူစိတ်မေးမှာလဲ trainee လုပ်တယ်သူကိုဘယ်လိုချီးမွမ်းမှာလဲ trainee ဒီဇိုင်းမမတ်ဘယ်လိုလုပ်နေတာလဲဘယ်လိုလုပ်မှာလဲအဲ့ဒီတိုင်းပဲ sharing ညဝေညဝေတာတေချာလားဒီလူကညဝေတတ်တဲ့စိတ်တက်ကိုရှိရလားညဝေတာကောင်းတာရယ်ဆိုတာကိုသိရလားငါတို့ရဲ့ယုံလုပ်ငန်းရဲ့ရင်ကျင်းမှုကညဝေခြင်းကိုတန်ဖိုးထားတယ်ဆိုတော့သူသိရလားတေချာလို့ရလားတကယ်ညဝေရလားအဲ့ဒါကိုဘယ်သူစဉ်းမမှာလဲတကယ်ညဝေတဲ့အကြောင်းကိုသိပြီဆိုရင်ရောဘယ်လိုချင်းမှမှာလဲကောင်းလိုက်တာကွာမင်းညဝေတဲ့အတွက်တော်တော်များများသိသွားပြီဒီလူကြီးပြောဖို့ဝင်မလေးပါနဲ့လူကြီးရယ်เนาะဟုတ်ပါပြီဒီတိုင်းပဲဗျာ discussion ဆွေးနွေးရယ်တင်းလာနေရဖြစ်တဲ့ကိစ္စเนาะတင်းလာနေရဖြစ်တဲ့ကိစ္စ meeting ဥမာပုံတပူးနေ့အဲစနေနေ့နေ့တော့ meeting လုပ်တယ်အဲ့ဒီကျမှပြောတယ်ဒါမှမဟုတ်လဲတောက်ကြံလေးလုပ်တယ်အဲ့ဒီကျမှပြောတယ်တင်းလာနေရဖြစ်တာเนาะဖြစ်တာကဟိုဘက်စပွဲနဲ့ဒီဘက်စပွဲနဲ့ကိစ္စလေးကိုအောက်မှညီနိုင်မှုမရှိဘူးမီတင်မှာမန်နေဂျာစုံမှဒီပါမန့်စုံမှထုတ်ပြောတယ်အဲ့တော့မေးစရာအဲ့ဒါအချိန်ကုန်တာပေါ့အချိန်ကုန်တာပေါ့နော်ပြန်ဆွေးနွေးတယ်ဆွေးနွေးတဲ့အကြောင်းမှာအကြောင်းအရာကကျွန်တော်တို့ universal truth တွေထည့်ပြောဖို့မလိုဘူး
ချို့တခြားလို့ပေါ့ကွာအနေကင်းအောင်လို့ပေါ့ကွာအဲဒါတွေကလိုတော့လိုတယ်အများကြီးလင်းလင်းလင်းနဲ့တခြားလို့တော့မတ်ပါရဲ့လားဘယ်သွားမှာလဲဘယ်လိုလုပ်မှာလဲဖေးရှိတက်သွားလက်စေးအောင်ထက်ကထက်ကပြောစရာမလိုဘူးเนาะအရှိရက်ကနေထွက်တယ်နေထွက်ရရက်ဒီအရှိเนาะဒါအရှိစူးစူးပြောစရာမလိုဘူးဒါ universe is true เนาะဒါ generation ပြောရင်ဖခင်ဒီအဖေအဖေဒီယောက်ျားမိခင်ဒီအမေအမေဒီမျိုးသမီးမိန်းမဖြစ်ဒါတွေကိုအချို့ဆွေးနွေးတဲ့နေရာတွေမှာအကုန်သိပြီးသားအကြောင်းတွေကိုကြဲကြဲဝုန်းဝုန်းလေကြောရှိပြီးတော့ဇလန်းပေရှိပြီးတော့စာမျက်နှာများအောင်နော်ပြောတာရှိတယ်အဲ့တော့ point နဲ့ gist နဲ့လုပ်ဖို့လိုတယ် discussion လုပ်ပြီးဆိုလို့ရှိရင် time အချိန်ဟိုဘဒူစသဖြင့် wh question နဲ့တော့ရမယ်ပြီးရင် target ဘယ်တော့ပြီးကျင်တာလဲဘယ်လိုပြီးကျင်တာလဲမပြီးတာတွေလည်းရှိတယ်တကယ်လို့မပြီးဘူးဆိုရင်ဘယ်လိုလုပ်မလဲ design မမှတ်ဘယ်လို follow up ပြန်လုပ်မလဲအခုဆိုရင် covid ကာလမှာတဝက်တစ်ပြည့်နဲ့ထားရတဲ့လုပ်ငန်းတွေရှိတယ် covid လည်းပြီးရောပြန်လဲတက်ကောဘယ်လိုအဆကောက်မှမသိဘူးဟုတ်ပြီနော်အဲ to do list outstanding အကျွေးကြံလုပ်ငန်းတွေခြာရေးထားဖို့လိုတယ်ကိုတယောက်တည်းသိလို့မရဘူးကျန်တဲ့လူတွေပါသိဖို့လိုတယ်အခုဆိုကြည့်5ယောက်လောက်ရှိတယ်6ယောက်လောက်ရှိတယ်တယောက်ကဒါမိသားစုပတ်ဝန်းကျင်မှာဒါထိတွေ့မှုရှိလို့ဆိုပြီးကျန်တဲ့3ယောက်4ယောက်နဲ့လောက်ရတယ်အတယောက်မရှိဘူးကျန်တာလောက်လို့မရဘူးဒါမျိုးတွေဖြစ်လာနိုင်ပါတယ်နော်ဟုတ်ပြီနောက်တစ်ခုကဒီမှာreporting လုပ်ပြီးတော့ learning outcome လေးလာရရှိမှုတွေကဘာတွေလဲကျွန်တော်ကတော့မောင်ကိုဖြူကသင်ပေးပါတယ်ဘာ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 ဒီလမှာကျွန်တော်လေးလာရရှိပါတယ်ဟုတ်ပြီလေးလာရရှိချောင်းကိုเนาะဒီလိုမျိုး design map map လုပ်တဲ့ registered session လေးတစ်ခုဖွင့်ပြီးတော့ကျွန်တော်ကတော့ဘလောက်ဒီလမှာသူကိုဘယ်လောက်တင်ပေးထားပါလဲကျွန်တော်ကိုယ်တိုင်ကလည်းပဲဘဒုရှိရနေပြီးတော့ဘာတွေဒီနေ့တင်ယူထားပါလဲဟုတ်ပြီတင်လဲတင်ပြီးပြီးလေ့လာပြီးပြီးပြီးမေ့တော့လားမရဘူးမရဘူးเนาะ cross training လုပ်ပြီးတော့နည်းနည်းပါးပါးညှ့ဝေပြီးလုပ်ပြရမယ်လုပ်ကြည့်ရအောင်အဲ့ဒီမှာကျွမ်းကျင်တာသူတို့ကိုယ်တိုင်လည်းပဲကျွမ်းတာ process တစ်ခုလုံးကိုတေချာကျွမ်းကျင်လာဖို့လိုတယ်နော်တယောက်တက်တယောက်ကတခါတခါရှိဒီဘက်ကဒပါမန်ကလူကဟိုဘက်ကဒပါမန်ကလူကိုလုပ်ငန်းတစ်ခုတည်းပဲဥပမာ production ပေါ့နော် quality control လုပ်တဲ့လူရဲ့ဒီဘက်က engineering department လူရဲ့နှစ်ယောက်တွေ့ကြအဲ quality control department ကလူကဒီ engineering department နော် maintenance department ကိုသူကဘာ request လုပ်လဲဆိုတော့process တစ်ခုလုံးမှာရှိတဲ့ set တွေရဲ့ function ကိုသူသိချင်ပါလေတဲ့ဥပမာပြောပြရအောင်နော်အဲ့တော့ engineering department ကမိတဲ့ quality control က set တွေရဲ့ function ကိုဘာကြောင့်သိချင်တာလဲဟုတ်ပြီအဲ့ဒီနေရာမှာ quality control ဟိုမှာပြောပြမယ် quality ကောင်းဖို့ဆိုတာကလူရဲ့ set ရဲ့စနစ်ရဲ့၃ခုညီမျှမှာကောင်းဖို့လိုတာဖြစ်ပါတယ်အဲ့တော့ quality failure ဖြစ်ရင် quality reject ဆို product ကို reject လုပ်လိုက်ရတာလွယ်တယ်ဆိုပေမဲ့ဘယ်ပစ္စည်းကြောင့်ဘယ် point ကြောင့် reject ဖြစ်ရပါတယ်ဘယ် point တွေကြောင့် quality က weakness အားနည်းလာရပါတယ်ဆိုတော့သူကပြောပြချင်ပါတယ်ဒါကြောင့်မလို့ကျွန်တော် process တစ်ခုလုံးမှာရှိရဲ့လူတွေအကြောင်းကိုလည်းကျွန်တော်သိချင်ပါတယ် set တွေအကြောင်းကိုလည်းသိချင်ပါတယ် systematically method of productionကိုယ်လည်းသိချင်ပါလေ။ဒါကြောင့်လူချင်းမင်းရဲ့ set ရဲ့ process flow ပေါ့ဗျာ parameter temperature တွေ flow rate တွေ mechanism တွေ maintenance ပြုပြင်ထိန်းသိမ်းပုံတွေအဲ့ဒါ breakdown ဖြစ်ရတဲ့အကြောင်းတွေသူသိချင်ပါလေ။သူမေးဟုတ်ပြီအဲ့ဒီတော့ဒီ maintenance engineering ကလည်းပြောတယ်။အဲ့တော့ဒီတိုင်းတော့မရဘူး။နော်ဒီတိုင်းတော့မရဘူး။ကျုပ်ကလည်းပဲ quality control ကနေပြီးတော့point of rejection rejection ပ
product တစ်ခုရဲ့ reject ဖြစ်သွားရတဲ့အကြောင်းရင်းတွေကိုကျွန်တော်ကိုရှင်းပြဖို့လိုပါတယ်သင်ပြီးမလားအဲ့ဒါကို cross training လို့ခေါ်တယ်ဟုတ်ပြီနော် cross training လို့ခေါ်တယ်ဒီနေရာမှာလုပ်ငန်းရှင်မှာအဲ့မှာဘာတွေကျွန်တော်ကြားဘူးလဲဆိုတော့နော်ဟာသွားပြီးတော့မလုပ်နဲ့ဒုတ်လိုက်တာနဲ့ဒီမှာငါတို့ရဲ့ဟာလျှော့ဝက်ချက်တွေသူတို့သိသွားမယ်ဟာဘာကိုလျှော့ဝက်တာတော့လျှော့ဝက်တယ်ဆိုတဲ့အကြောင်းကိုတတိကျရင်တော်တော်ပေါက်ကွဲမှာဘာလို့လျှော့ဝက်ရမှာလဲဟမ်ဘာတွေကိုမပြင်မင်းနဲ့ maintenance ကမပြင်မင်းနဲ့ထားတဲ့ဟာတွေရှိတာလား quality control ရောဟလာသူတို့ဟိုလုံးဝမဲ့ဟာစစ်ဆေးရမဲ့ဟာသူတို့ရဲ့အားနည်းချက်တွေဘာတွေရှိနေကြလဲ no sustain လျှော့ဝက်ချက်ဆိုတာမရှိအောင်ဥမာဆိုကြပါ formulation နဲ့ပတ်သက်တာပေါ့ဗျာ formula အချိုးအစားလိုဟာမျိုးပေါ့အဲဒါမျိုးကိုင်ဆိုရင်တော့ဒါလျှော့ဝက်ချက်ပေါ့ဗျာငွေကြီးပေါ့ဗျာကုန်ကျန်ပမာဏတွက်ချက်လိုက်တဲ့အခါမှာ unit cost တစ်ခုရဲ့တန်ဖိုးဘယ်လောက်လဲဘယ်လိုတွက်တာလဲဘယ်လိုလဲဆိုတော့ဒါ formulation တွေဆိုရင်တော့ဒါလျှော့ဝက်ချက်ပေါ့လုပ်ငန်းဝင်မှာကျတော့တန်ရှင်းဘယ်လိုလုပ်တာလဲဒါလျှော့ဝက်ချက်မဟုတ်တန်ရှင်းပစ္စည်းဘာသုံးတာလဲဘာ chemical ကိုသုံးတာလဲလုပ်ပုံကင်ပုံကဘယ်လိုလုပ်တာလဲလုပ်ရတဲ့လူကရောသူတန်တန်မြန်မြန်ရှိရလားအကုန်သိဖို့လိုတယ်နော်အကုန်သိဖို့လိုတယ်အဲ့တော့တန်ရှင်းရေးကိုစက်ရုံလောက်သားလောက်ရတယ်ဆိုပေမဲ့စူပါဗိုက်ဇာတန်ရှင်းမလောက်တတ်လို့မရဘူးနော်စူပါဗိုက်ဇာကလည်းတန်ရှင်းလောက်တတ်ဖို့လိုတယ် quality control ကလည်းတန်ရှင်းလောက်တတ်ဖို့လိုတယ်လောက်တဲ့အခါမှာ unity ဖြစ်ရမယ်တန်ရှင်းရေးဆိုတဲ့အလုပ်ကြီးကိုစက်ရုံထဲမှာတန့်ပြန့်နေအောင်လုပ်ဖို့ဟောကိုင်းတွဲတဲ့ tools တွေသုံးဆွဲတဲ့ chemical ပဲဖြစ်ဖြစ်ရေပဲဖြစ်ဖြစ်စက်ပြာမဟုတ်ပဲဖြစ်ဖြစ်ဘာနဲ့သုံးနေဘလောက်အချိုးစားနဲ့တုံးတယ်ဘလို့ပုတ်တိုက်ရတယ်ဒါပြီးရင်ဘလို့အချောင်းအောင်လုပ်ရတယ်ဆိုတာအကုန်သိဖို့လိုတယ်ဒါ total involving လို့ခေါ်တယ်အဲ့ဒါကစေရုံလုပ်ငန်းတွေမှာဟာမသိဘူးအဲ့ဒါမသိဘူးအဲ့ဒါကကျူစီလုပ်တာတကယ်တော့ very physically လုပ်ဟာဒါ operator တွေလုပ်တာဒါ engineering department က technician တွေလုပ်တာ very visit အခြေခံကြတဲ့လုပ်ငန်းတွေဒီလိုမျိုးမရှိအောင်လူချင်းမင်းတို့စေရုံမှာလူချင်းမင်းတို့ organization မှာ multi skill ဖြစ်ဖို့အတွက် trainee များများလုပ်ဖို့လိုပါတယ်နော်ဟုတ်ပါပြီဒါလေးက personal multi skill ဒီလူလေးကိုကြည့်ပါဒီလူမှာလက်တွေအများကြီးဖြစ်နေသူစေးလဲတုတ်တတ်တယ်ဒါတန်ရှင်းလဲလုတ်တတ်တယ်သူစပွဲထုတ်လဲလုတ်တတ်တယ်ဟလာတုံကြုံရိုးလဲလုတ်တတ်တယ်ရေလဲခတ်တတ်တယ်မစကူဒရိုက်ဘာလဲကန်တယ်တော့မီးလဲပြင်တတ်တယ်ဆိုတဲ့သဘောပါဒါကတော့ရုံးဘောလို့ဖြစ်မယ်နော်ရုံးပေါ်ကတော့ inventory လည်းတည်တယ် bank ကိုလည်းတွားတက်တယ်ဟလာဟိုကျွန်တော်တို့ PO အကြောင်းလည်းတည်တယ်ပြီးတော့ logistic ကိုလည်းတည်တယ် export import ကိုလည်းသူနားလဲတယ်ဒါမျိုးပြောတာပါနော်ဒါတူးချင်းတယောက်ချင်းကျွမ်းကျင်မှုတွေဖြစ်ပါတယ်အဲ့တော့ department တစ်ခုတည်းမှာတော့အကုန်လုံးကတည်လာပြီဆိုတော့ cross team training ရောလုပ်ဖို့မလိုဘူးလားလိုပါတယ်လိုပါတယ်လိုတဲ့အခါကျတော့စက်ရုံတစ်ခုလုံးရဲ့ဒါမှမဟုတ်ရင် organization structure တစ်ခုလုံးရဲ့ကျွမ်းကျင်မှုတွေပို့ပြီးများလာအဲ့တော့ပြောစရာရှိတယ်အချိန်မရဘူးနော်လို့ဘယ်လိုလုံးအောင်မလဲမသိဘူးဟုတ်ပြီအဲ့တော့ကျွန်တော်ခုနကပြန်သွားမယ်အဲ့တော့တရားလုပ်ရလားဘယ်သူစစ်မေးမှလဲ design map ဘယ်လိုလုပ်မှလဲအဲ့ဒီလိုလုပ်ဖြစ်အောင် system တစ်ခု session တစ်ခုဖန်တီးဖို့လိုတယ်အဲ့ဒီ system တကူအဲ့ session တကူကဌာနတော်တော်ကြီးမှုတယောက်က monitoring လုပ်နေဖို့လိုတယ်။စောင့်ကြည့်နေဖို့လိုတယ်။အဲ့လိုမှမလုပ်ဘူးဆိုရင် training မလုပ်တော့အဲ့ဒီလိုမျိုးပြီးတော့အလုပ်လုပ်တဲ့အခါမှာလည်းဟလာသင်ပေးလို့လုပ်ရင်သင်ပေးပြည့်ဖြစ်တဲ့အတွက်သူကသင်ပေးတဲ့လူကဆရာဖြစ်တဲ့အတွက်သူကတေချာရဲ့လားသူသင်တဲ့အတိုင်းရောဖြစ်လဲလားဆိုတော့သူတမားကုန်ပြမှာဖြစ်တဲ့အတွက်အဲသူသူလည်းပဲဒါဘယ်လိုကောင်းလဲပါဝါတစ်ခုရတယ်အလုပ်လည်းပဲ automatically တည်ချသွားမှာဖြစ်ပါတယ်နော်အဲ့တော့ဒါ personal multi skill အခုကျွန်တော်စက်ရုံနေမှာဆိုလို့ရှိရင် organization မှာဆို session တစ်ခုတည်းမဟုတ်အများကြီးရှိဟာလားမထုတ်လုပ်လိုက်တယ်1 2 3 4နော်ဒီလူတယောက်ကဒီ4ခုလုံးပေါ့အနည်းဆုံးလဲနဲ့မလုပ်တတ်တာ function တွေနားလည်ထားရဲဆိုရင်ဒီနေရာမှာဘယ်လိုသုံးရမလဲဆိုတာသိဖို့သိသွားမှာဖြစ်ပါတယ်เนาะဒါလေးတွေကတော့ဒါ step by step
ဒီစင်ပြီးဒီစင်ဒီစင်ပြီးဒီစင်အဲနောက်ဆုံး delivery ဖြစ်သွားတယ်ပေါ့ဗျာနော်ဒါမျိုးလေးကို multi task multi scale ဖြစ်ဖို့ကျွန်တော်တိုက်တွန်းနေပါတယ်ဒါလုပ်ငန်းခွင်တွေမှာအာဒါဒီဘက်အဆိုင်ရလို့လို့ဟိုဘက်အဆိုင်နဲ့မဆိုင်ဘူးဒီဘက်အဆိုင်ဒီလူတိရဟိုလူတိလို့မရဘူးနော်ပြီးတော့ personal scale ကအရင်ဆုံးเนาะတယောက်ထဲက3-4မျိုးတက်ဖို့ထက်အရင်ဆုံးတယောက်ထဲကမိမိလက်ရှိလုပ်နေရတဲ့အလုပ်မှာ3နဲ့ function တွေအကုန်သိအောင်တက်အောင်လုပ်ဖို့လိုတယ်เนาะဥပမာဆိုကြပါစို့ engineering department လို့ဆိုလို့ရှိရင်စက်ရုံမှာရှိတဲ့စက်တွေအားလုံးကိုသူသိပြီလားပြင်တတ်ပြီလားနားလေပြီလားပြီးရင်ပြီးမြောက်ကြောင်းကိုမှတ်တမ်းမှတ်ရရေးတတ်ပြီလားเนาะဒါမျိုးဥပမာတိပြီဆိုရင် तू ကထုတ်လို့ရေးပဲကထုတ်လို့ပုံအစဉ်အဆက်ကို तू လေ့လာမယ်เนาะ warehouse ကို तू လေ့လာမယ်ဘာကြောင့်လဲဆိုရေးရှိ sustainable development အဲ့တော့နှစ်တာကြာသွားရစိတ်ုံနေမှာလीเนาะမေးလိုက်ရင်5နှစ်တို့10နှစ်တို့ဟိုဘက် departmentအကြောင်းကြော်ပြီးတော့မမေးနဲ့အောင်ကို့မိမိရဲ့ department မှာရှိတဲ့ department function တွေကိုမေးရင်တော့မသိဘူးအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်ပြောချင်တာက training sharing discussion ဒီ3မျိုးကြောင့်ဖြစ်ပါတယ် okay ပါဒီ training sharing discussion လုပ်ဖို့ design map လုပ်ဖို့ session တစ်ခုလောက်ဖွင့်လိုက်ပါdesign map လုတ်တယ်မလုတ်ဘူးဆိုတာစစ်ဆေးပါတေးကြအောင်လုတ်ပါအမြဲတမ်းလုတ်ပါလူကြီးမင်းလုပ်ငန်းတွေမှာကျွမ်းကျင်ပါလာပါလိမ့်မယ်ကျေးဇူးတင်ပါတယ်အားလုံးနားထောင်ပြီးတဲ့အတွက်ကျွန်တော်ရန်လေဝမ်းသာပါတယ်ခင်ဗျာနော်ဒီ COVID-19 ကာလကြီးအမြဲကြော်ဖြတ်နိုင်ပြီးတော့လူကြီးမင်းတို့ကျန်းကျန်းမာမာနဲ့အလားတူလုပ်ငန်းတွင်ပြန်လဲစနိုင်ပါစေမြန်မာနိုင်ငံကနေပြီးတော့ပြပတွင်းကုန်ကြီးအစားထိုးပြီးတော့မြန်မာနိုင်ငံမှာထုတ်လုပ်နိုင်တဲ့ပစ္စည်းမှန်တွေများထုတ်လုပ်နိုင်ပြီးတော့စားသုံးသူတွေလက်ထဲကိုဈေးတက်တော့တက်တာနဲ့ quality ကောင်းကောင်းရရှိပါစေလို့ကျွန်တော်ဆန္ဒပြုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်